ကျွန်တော်တို့ကလည်းဒီနေ့ကနေ့ကလုံးထွက်ထွက်တပိတ်နေ့ကစပြီးတော့တာယုံနေရှိမှာစန္ဒပြလို့မရအောင်လို့လုံခြုံရေးတပ်ဖွဲ့ဝင်နဲ့တာပြီးပိတ်ဆို့ကန့်သက်ထားခဲ့ပါတယ်ဒီကနေ့အာဏာသိမ်းတာသက်သက်တောင်းရမြောက်နေ့မှာလည်းပဲတာယုံနေရှိမှာဆိုလို့ရှိရင်မနက်စောပိုင်းကစပြီးတော့ တယုံနေနေမှာတောင်းဆိုဆန္ဒပြလို့မရအောင်လို့ကန့်သက်ထားတာကိုလည်းတွေ့ရပါတယ်။နောက်တစ်လုံးကဆိုလို့ရှိရင်အာဆီယံနိုင်ငံတွေကမြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးတော့စစ်အစိုးရကနေရွေးကောက်ပွဲကျင်းပပေးဖို့ကိုလက်ခံမဲဆိုတဲ့အရေးရောက်လေးကိုတွေ့နေရတာကြောင့်မြန်မာပြည်သူတွေကဒါတွေကိုလက်မခံနိုင်တဲ့အတွက်ကြောင့်အာဆီယံတယုံနေရှိမှာဆန္ဒပြရတယ်လို့လုံနေကြပါတယ်။ဒီမှာအင်ဒိုနီးရှားတယုံရှိမှ
ားကအာဏာရယူလိုက်ပြီးတဲ့နောက်အမေရိကန်ပြည်ထောင်စုတဲ့အနောက်နိုင်ငံတွေကစစ်ဘိုလ်ချုပ်တွေကိုအရေးယူတာပိတ်ဆို့ကန့်သက်တာတွေလုပ်ခဲ့ပြီးစစ်အာဏာသိမ်းမှုကိုလည်းပြင်းထန်ရှုတ်ချခဲ့ကြပါတယ်။ကုလလုံခြုံရေးကောင်စီအစည်းအဝေးလူခွင့်ရေးကောင်စီအစည်းအဝေးနဲ့ဥရောပကောင်စီအစည်းအဝေးတွေကိုလည်းရပိုင်းအတွင်းဆက်တိုက်ဆိုသလိုခေါ်ယူခဲ့ပြီးမြန်မာဒီမိုကရေစီအရေးနဲ့ပတ်သက်ပြီးပြည်သူတွေဘက်ကရှိနေကြောင်းပြသခဲ့ကြပါတယ်။ဒါပေမဲ့လည်းဒေသတွင်းနိုင်ငံတွေဖြစ်တဲ့အာဆီယံနိုင်ငံတွေကတော့အာဏာရယူထားတဲ့တပ်မတော်ခေါင်းဆောင်တွေကိုစီးပွားရေးအရအရေးယူတာပိတ်ဆို့ကန့်သက်တာမျိုးတွေမရှိသေးသလိုတရုတ်နိုင်ငံဘက်ကတော့ဒါဟာမြန်မာပြည်ရင်းရေးလို့တွင်တွင်ပြောဆိုခဲ့ပါတယ်။ဒါပြင်မနေ့ကဖေဖော်ဝါရီ22ရက်နေ့မှာမြန်မာမှာရွေးကောက်ပွဲပြန်ကျင်းပပေးဖို့ဆိုတဲ့တပ်မတော်ရဲ့ဂရိကဝတ်ကိုတီအောင်အင်ဒိုနီးရှားအနေနဲ့ဦးဆောင်ပြီးအာဆီယံနိုင်ငံတွေနဲ့အတူတိုက်တွန်းသွားဖို့ရှိတယ်လို့နိုင်ငံညာရေးဝန်ကြီးကပြောကြောင်းသတင်းတွေထွက်လာပြီးမှတော့ဒီပေါ်မှာလက်မခံနိုင်ကြောင်းအင်ဒိုနီးရှားတန်ရုံရှိမှကန့်ကွက်တဲ့လူငယ်တွေရှိလာခဲ့ပါတယ်။ညီမတို့ကလုံးဝလုံးဖို့ဆန္ဒမရှိဘူး။ညီမတို့ပြည်သူတွေနဲ့လုံးဝကန့်ကွက်တဲ့အတွက်သူတို့တွေအဲ့လိုမျိုးလောက်တာကဟိုဘယ်လိုဖြစ်မလဲ။ပြည်သူတွေနဲ့ညီမပြည်သူတွေနဲ့မယက်တီပဲနဲ့သူတို့ကစစ်အာဏာရှင်နဲ့ယက်တီရယ်လို့စစ်အာဏာရှင်ဘက်ကိုယက်တီရယ်လို့ထင်တဲ့အတွက်ညီမတို့ကဒီလိုလာပြီးတော့ဆန္ဒပြတာပါရှင်။အာဆီယံနိုင်ငံတွေအနေနဲ့ကတော့အိန္ဒိချင်းနိုင်ငံတွေချင်းချင်းပေါ့နော်။ပို့ပြီးတော့ညီမတို့အတွက်ကိုပို့ပြီးတော့ဖိအားပေးစေချင်တဲ့ဒီဟိုစစ်အာဏာရှင်တွေကိုမြန်မာလူငယ်တွေရဲ့ဆန္ဒပြမှုတွေရှိလာပြီးဒီကနေ့နေ့လယ်2နာရီလောက်မှာတော့မြန်မာနိုင်ငံဆိုင်ရာအင်ဒိုနီးရှားတန်ဘက်ကဆန္ဒပြလူငယ်တွေကိုထွက်တွေ့ပြီးမြန်မာမှာရွေးကောက်ပွဲပြန်ကျင်းပဖို့အင်ဒိုနီးရှားအနေနဲ့ထောက်ခံမှုမရှိကြောင်းနဲ့အင်ဒိုနိုင်ငံသားကြီးဝန်ကြီးရဲ့ပြောကြားမှုကအနားလည်မှုလွဲလာတာဖြစ်တယ်လို့ပြန်လည်ရှင်းလင်းခဲ့ပါတယ်မြန်မာအရေးနဲ့ပတ်သက်ပြီးမနေ့ကဥရောပကောင်စီအစည်းအဝေးပြီးမှလည်းအမေရိကန်ကမြန်မာစစ်ဗိုလ်ချုပ်နှစ်ဦးကိုအရေးယူပိတ်ဆို့မှုတွေထပ်တိုးလိုက်သလိုရတအစိုးရကိုဖယ်ရှားခံရပြီးပြီးချင်းရပ်ပိုင်းမှာပဲမြန်မာပိုင်ဒေါ်လာ1ဘီလီယံကိုထုတ်မြတ်အောင်ကန့်သတ်လိုက်တာမျိုးတွေလည်းလှုပ်ဆောင်ခဲ့ပါတယ်မြန်မာအစိုးရပိုင်နိုင်ငံတော်အရန်ငွေအနေနဲ့အမေရိကန်က1ဘီလီယံအပြင်စင်ကာပူမှာလည်းအနှံထားတဲ့ငွေတွေရှိတဲ့ဆိုတဲ့ပေါ်အာဆီယံနိုင်ငံတွေအနေနဲ့မြန်မာပြည်သူတွေဘက်ကယက်တီကြောင်ပြသဖို့လိုတယ်လို့ဆန္ဒပြလူငယ်တဦးဖြစ်တဲ့ကောင်တီဟာက BBC ကိုပြောပါတယ်ကျွန်တော်တန်ယုံနေသွားတဲ့ခါမှာတန်ယုံနေရနေပြီးတော့ကျွန်တော်အာဆီယံတော့ဖြစ်နိုင်တယ်ဥရောပလည်းဖြစ်နိုင်တယ်စင်ကာပူဆိုရင်စင်ကာပူနိုင်ငံနဲ့ပတ်သက်တဲ့ response ကဘာရှိလဲဆိုရင်ကျွန်တော်ဒီ 5.7 billion ရှိတယ်အဲ့တော့ freeze လုပ်ပေးရအောင်ဒါကျွန်တော်တောင်းဆိုမယ်ကျွန်တော် US လည်းကျွန်တော်တို့ဘက်မှာကာကွယ်ပေးဖို့ကျွန်တော်ပြောမယ် UN ကုလသမဂ္ဂလည်းကျွန်တော်တို့ဒီနိုင်ငံမှာဖြစ်နေတဲ့မတရားမှုကိုအမြန်ဆုံးအရေးယူပေးဖို့ကျွန်တော်တောင်းဆိုမယ်ဒါကျွန်တော်လူငယ်တွေကအမြဲတမ်းကျွန်တော်ဒီအပေါ်မှာအမြဲတမ်းအသက်ဝင်နေကျွန်တော်နေ့တိုင်းတက်ကြွဆိုတာလှုပ်ရှားနေတာကကျွန်တော်လူချင်းနဲ့ဒီမိုကရေစီနဲ့ justice ကိုလျှံ့လိုချင်တယ်ဒါကျွန်တော်နေ့တိုင်းလူငယ်တွေတောင်းနေရလမ်းကြောင်းပဲတပ်မတော်ကအာဏာရယူပြီး9ရက်မြောက်နေ့မှာတော့စစ်အစိုးရပြုတ်ကျရေးဒီမိုကရေစီပြန်လည်ရရှိရေးနဲ့ဖမ်းဆီးခံခေါင်းဆောင်တွေလွတ်မြောက်ရေးအတွက်မြို့ကြီးအများစုမှာဆယ်ကျော်သက်လူငယ်တွေဦးဆောင်ပြီးလက်မထွက်ဆန္ဒပြတောင်းဆိုခဲ့ကြပါတယ်မြူကြီးဒီမှာလူသေးဆုံးတီထီအင်အားသုံးပစ်ခတ်ဖြုတ်ခွင်းတာတွေရှိနေပေမဲ့လူငယ်အများစုကလမ်းပေါ်ထွက်နေစေဖြစ်တယ်လို့တန်ယုံနေရှိအိတ်ဖွင့်ပေးစာပေးပြီးကမ္ဘာနိုင်ငံတွေနဲ့အာဆီယံနိုင်ငံတွေကမြန်မာဒီမိုကရေစီရေးအတွက်ပြည်သူတွေဘက်ကယက်တီပေးဖို့ဇက်တိုက်ဆိုလို့တောင်းဆိုဆန္ဒဖော်ထုတ်နေကြစေလေဖြစ်ပါရဲ့ရှင်